ဒီနေ့မိတ်ဆက်ပေးမယ့် keyboard လေးကတော့ Attach ရဲ့ K86 75% keyboard လေးဖြစ်ပါတယ်သူ့မှာ tri-mode connection လို့ခေါ်တဲ့ IC Bluetooth ဒွန်ကင်မို့သုံးခုလုံးပေါင်းပြီးတော့ Windows Mac မှာပါအဆင်ပြေပါတယ်သူ့ရဲ့ switch ကလည်း Custom Linear Blu-ray switch ဖြစ်တဲ့အတွက်လည်း smooth ဖြစ်ပြီးတော့သူ့ရဲ့အတန်လေးကလည်း creamy typing sound လေးဖြစ်တဲ့အတွက်လုံးဝစိတ်ကိုပန်းပြေစေပါတယ် Hot Series ပဲဖြစ်တဲ့အတွက်ကိုကြိုက်တဲ့ switch ကိုလည်းပြောင်းပြီးတက်လို့ရပါတယ်သူ့မှာပေါင်းတဲ့ LED TFT display လေးက keyboard ကို manual control လုပ်လို့ရသလို attach software လေးပဲတစ်ဆင့် GIF file တွေ photo တွေကို upload တင်လို့ရပါတယ်ဒီ attach ရဲ့ keyboard လေးကိုသဘောကျလို့အားပေးခြင်းနဲ့ဆိုလို့ရှိရင်ကျွန်တော် Bicrest ဆိုင်မှာ install လေးရောက်ထားပါတယ်လာရောက်အားပေးလို့ရပါတယ်ကျေးဇူးတင်ပါတယ်